သူမကိုစိတ်ထလာအောင်ဘယ်လိုပြုစုမလဲမိန်းမတယောက်ဟာလဲအိမ်ရထဲမှာအယဉ်စိတ်ကြတတ်ပါရဲ့ဒါပေမဲ့သူမအယဉ်ကောင်းကောင်းခံစားနေရမှာပါသင်သာသူမကိုအတတ်နိုင်ဆုံးစိတ်ကြော့အောင်လုပ်ပေးခဲ့နိုင်ရင်တော့သင်တို့ပြန်ရမယ့်လင်ကိစ္စဟာအံဩလောက်အောင်ဖြေနိုင်မှာပါ ကျွန်တော်တို့ပရိသတ်တွေကတော့စိတ်ထရွယ်ပေမဲ့အမျိုးသမီးတွေကတော့ क्वे ပြာချာနာပြီးပိုခတ်ခဲတဲ့လှုံ့ဆော်မှုမျိုးလိုပါတယ်။အောက်ဖို့ပြပါဤစနစ်တွေနဲ့စူးစ जा ကြည့်ပါ။နံပါတ်၁ဖြီးဖြီးလုပ်ပါ။ချက်ချင်းကြီးအဓိကကိုတန်းမတော်ပါနဲ့။သူမကိုအရင်ပြုတ်စုပေးပါ။သင်အဓိကကိုသွားချင်နေပြီဆိုတာသိပါတယ်။ဒါပေမဲ့သင်သူမရဲ့စိတ်ကိုဖွင့်လင်းနိုင်ဖို့ဖြီးဖြီးမှန်မှန်နှီးနှဲပြုတ်ပေးရမှာပါ။သူမရဲ့လက်မောင်းလေပင် ဝမ်ပိုင်စပင်မျက်နှာလေးတွေကိုထီရုတ်ပေးခြင်းဖြင့်စတင်มาပြီးတော့မှနောက်တစ်ဆင့်တက်ပါသူမစောင့်နေရတာစိတ်ကြွလုံးလို့အချိန်ရောက်တာနဲ့တင်းပေါ်ခုန်တက်လာပါလေမြ။နံမတ်နှစ်အပြေးပေးပါသူမကိုတင်းနောက်ကြရင်ဘာတွေလောက်มาလဲဆိုတာကိုအပြေးလေးတွေပေးပါဘယ်ချိန်ရဲရမလဲဆိုတာတော့သိမဲ့ထင်ပါတယ်သူမရဲ့ပန်းဘူးလေးကိုတုတ်ထိုံလေးပဲငစားပါအခြားဘာမှမလုပ်ပါနဲ့သူမကတင်းကိုရှေ့ဆက်တိုးဖို့အမူအရာတွေပေးပါလိမ့်မယ် ဒါပေမဲ့မတိုးပါနဲ့၊သူမအကြကြစောင်းရလေ၊စိတ်ကြွလေပါ၊အကြကြီးလဲစောင်းခိုင်းမထားပါနဲ့။နံမှတ်3နန်းတက်ပါစေ။သင်နန်းကနူးညံ့လေးလေး၊ရိုမန်တပူဆန်လေးလေးပါ။အဲ့ဒါဟာသူမကိုစိတ်ပါလာအောင်နှွေးပေးပါလေမဲပြီးတော့သူမတင်ကိုပိုးချစ်သွားပါလေမဲ။တင်ကသူမကိုတန်ပိုးထားရလဲတိသွားပါလေမဲ။တင်ကိုလဲတန်ပိုးထားပါလေမဲ။နံမှတ်4ချီပိုးပါ။ သူမကိုနှ eyen နဲ့ကတ်ထားပြီးသူမတင်မလေးတွေကနေမရင်သူမခြေထောက်တွေကိုတင်ကားကိုဖတ်ထားခိုင်းပါသူမ ਨੇ ဆက်ဆံရင်ခဏရဲ့သူမမျိုးလုံးတွေရယ်စိုက်ကြည့်လိုက်ပါပြီးတော့ဆက်ပြီးဆက်ဆံပါနံပါတ်5စိတ်ကြေစရာပြောပြပါ တင်းချစ်သူလေးကစိတ်ကြွားစရာတွေကြားရတာကြိုက်ပါတယ်နှုတ်ရင် జే မှုဆိုတာအိမ်ခန်းထဲမှာအကျုံးမဝင်ပါဘူးဆဲဆိုတော့မနေပါနဲ့တင်းသူမကိုနနေညတိညပစန္နာတွေမေးလို့ရပါတယ်ဥပမာဘလိုခန်းစားရလဲ လူချင်းသေးလားဆိုတာတွေပါတင်သူမကိုမဘလုံးမဲ့ဆိုတာလဲနားနာကပ်ပြီးတေချာတယုတ်ပေါ်အောင်ပြောပြပါဒါပေမဲ့တင်းတို့2ရောက်လုံးနေကိစမှာအကျွမ်းဝင်ပြီးသူမလဲလူချင်းမှအဲ့လိုတွေပြောပါရှက်ကြောက်နေတဲ့သူ့ကိုသွားပြောရင်တော့သူမငိုသွားပါလိမ့်မယ်နံမ6မန်းဆိုင်ရခတ်နေပါစေသူမမန်းရခတ်အောင်လုပ်ပြီးသူမကိုဆာပရိုက်လုပ်ပါတင်လုံးမဲ့လှှှားမှုတိုင်းကိုသူမခံမနေရပါစေ ခုလောက်ရှာမှုမှာနူးညံ့ရင်နောက်တစ်ခုကိုမမ်းစမရအောင်လုပ်ပါသူမကိုပတင်းပေါ်ပြစ်လဲပါသူမအပေါ်အင်းကြီးချွလိုက်ပါသူမလေတိုင်နဲ့ရင်သားလေးကိုနမ်းပါတင်ပါလုံးမယ်ဆိုတာမမ်းနေရတာ၊သူမကြိုက်ပါတယ်ဒီအခြေခံလေးတွေကိုသိရင်တော့သူမပြီးဆုံးဖို့တဝက်လောက်ပဲလိုတဲ့အခြေအနေကိုရောက်ပြီးတင့်ကိုဆက်လုပ်ဖို့တောင်းပန်နေလောက်ပါဘီ